ာယံညီပေါ့နော်ကာယံညီဝัจจကာယံညီဝัจจကိုပြောမယ်ဆိုလို့ရှိရင်ထုံးစံတိုင်းပထမတစ်ကြောင်းဖူချီလောရောစင်ချီဖူချီလင်မယာလောစာ if စင်ချီဆိုစိတ်ဆိုးလာလင်မယာတယောက်တယောက်လင်မယာတွေကတကယ်လို့စိတ်ဆိုးနေကြမယ်နော်ဖူချီရော့စင်ချီစိတ်ဆိုးနေမှာဆိုလို့ရှိရင်ဘာဖြစ်သွားမလဲအကျိုးဆက်နံပါတ်2နံပါတ်2ကလင်းကျွီဇိုင်ကန်ရှိလင်းကျွီအိမ်နာနေခြင်းအိမ်နေခြင်းအိမ်ပတ်ဝန်းကျင်ပေါ့စိုက်စွာရှိနေတယ်ခန့်စွာကြည့်တယ်ရှိစွာပွဲကြီးပွဲကောင်းအောင်ကြည့်နေတယ်ပေါ့နော်ခန့်ရှိစွာရုပ်ရှင်ကြည့်သလိုဇက်ကြည့်သလိုပဲထိုင်ကြည့်နေတယ်အိမ်နီးနာခြင်းဤဟာတာဖြစ်နေတယ်ပေါ့နော်အိမ်နီးနာခြင်းဤကြည့်เสียပွဲလေးတစ်ခုဖြစ်နေတယ်ပေါ့တကယ်လို့လင်မယားတွေကအမြဲတမ်းဆိုသလိုစိတ်ဆိုးနေကြမယ်ဆိုလို့ရှိရင်အိမ်နီးနာခြင်းတွေကပွဲထိုင်ကြည့်နေတယ်။လင်းကျွီးလင်းကျွီး在看戏ဒီနေရာမှာလဲချီရှီဟုတ်ပြီနော်ဒါကာယံညီဖြစ်တယ်။ Okay, thank you.